တကယ်ချင်းတော့အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Masley Magic and Mars ရဲ့ Episode 11ပဲဖြစ်ပါတယ် Episode 11ရဲ့အစမှာ Match ကိုမင်းငါကိုအန်အောစေတယ် Abyss လို့ကျန်တဲ့အကောင်ကမင်းကိုရှုံးသွားလိမ့်မယ်လို့မထင်ထားခဲ့ဘူးမင်းက Divine Visionary Reigns လောက်တော့မကျန်ဘူးချက်နိုင်တာက Match ကလန့်သွားလို့အဲ့ဒါဘာဖြစ်တာလဲဘာမှမဟုတ်ဘူးဆက်ပြောလေအေးမင်းကကျန်တယ်တတရရသွားတယ်မင်းတိထားရမှာကကဘာကြီးကအားလုံးကိုဒန်တူမဆက်ဆန့်ဘူးကွာအဲ့ဒါမင်းကိုအရှင်ကပြောဘူးပါတယ်ငါကအစ်စီမင်းတွေကိုမကြိုက်ဘူးငါတို့ကအတုံးမဝင်တဲ့ဟာတွေအတွက်အာရုံအောင်မခံနိုင်ဘူးမင်းကမချစ်မတုံးနိုင်တဲ့သူတွေကိုပြောနေတာလားဟုတ်တယ်သူတို့ကိုအပြုတ်တိုက်မယ်မက်ရှ်လန့်သွားတယ်သူတို့ကိုခွဲခြားထားတဲ့စနစ်ကိုငါပြင်မယ်အဲ့ထဲမှာစောက်ယူးတွေရောအားနေတဲ့သူတွေရောပေါ့မက်ရှ်လည်းသူငငယ်ကအကြောင်းကိုပြန်တွေးမိတယ်မက်ရှ်မင်းကလူရိုးသားလေးပဲတကွက်ပြလိုက်တယ်ကလေးဆိုပေမဲ့ကြမ်းလာကြီးလားဟာဒီမှာခရင်ဘတ်မုတ်ဖြည်းဖြည်းစားပါဟာငါသားလေးမက်ရှ်မင်းကငါခုံယူတယ်ကွာငါနားလဲပြီမင်းရဲ့စနစ်ကငါနဲ့အဆင်မပြေလို့တငယ်ချင်းမဖြစ်နိုင်တော့ဘူးထင်တယ်ဟုတ်လားမင်းနားမလဲဘူးပေါ့မင်းကစောက်ပိမ့်မယ်အဲ့လိုစောက်ပိမ့်နေကိုအပြတ်ရှင်းရမယ်အဲ့ချိန်မှာ left လဲတကားပြုတ်နေတာနဲ့အထက်ကိုခိုးချောင်းတယ်အဲ့မှာ match ကိုအယုတ်တွေကဝင်ချနေကအဘဲနဲ့မှုကောင်းကချနေပြီလာတာမှားပြီပဲ match လဲထိုးလိုက်ရင်နဲ့အရေးကိုရှောင်လိုက်တယ်အယုတ်ထဲမှာ acid ပါတယ် view side အယုတ်ခေါင်းကိုရှူလိုက်ပြီဘိုလင်ပြတ်ဖို့ပြင်လိုက်ရင်အားနဲ့ပြစ်လိုက်တာအယုတ်တွေအကုန်ပြတ်ကုန်ပြီးမှောက်ကုန်တယ်အဲ့ဒါကိုရှိနေတဲ့ left လဲ and on နေခဲ့တယ်ဒါနဲ့မင်းခုနကစောက်ပိန်းနေလို့ပြောခဲ့တာလေငါမင်းကိုနိုင်ရင်မင်းလည်းစောက်ယူဖြစ်သွားမှာနော်ပါဇက်ပိတ်ထားစမ်းကွာဒါနဲ့လင်မွန်ကဘယ်မှာလဲဘသူလဲလင်မွန်ငါကအားလုံးရဲ့မက်ဂျစ်တွေကိုယူနေတာကွာအဲ့ဒါမင်းလုပ်တာလားအားလုံးဖျားကုန်ကြတယ်လေပြောထားတယ်လေအားကြီးတဲ့သူကအားနေတဲ့သူစီကနေယူလို့ရတယ်လို့အဲ့ဒါငါရဲ့ခံယူချက်ပဲမင်းဒီကောင်တွေကိုမနိုင်ဘူးတိုက်ခိုက်ဖို့လို့တော့ကြိတ်လွတ်လိုက်တယ်အယုတ်တွေလည်းလစ်ကုန်ပြီအားနေတဲ့သူစီကနေယူတာအခွင့်ရေဟုတ်လားအကယ်၍ငါနိုင်ရင်လင်မွန်ဘယ်မှာလဲဆိုတာကိုပြောပြရမယ်မင်းကလေသမားမဟုတ်ဘူးပဲကျေးဇူးပါအဘယ်ကသူ့ရဲ့အကွက်ကိုထတ်သုံးတော့ကိုကိုကိုပြန်ထိုးတယ်။မက်ရှ်လည်းသူ့ကျူးဆွဲခံလိုက်ရမှန်တိသွားချင်းလည်းပဲညှက်ခံနေရကကျိုးပြတ်သွားလို့ကြောင်နေတော့ဖင်းရောက်ကထွက်လာခဲ့တယ်။မင်းတငယ်ချင်းမလား။ငါသူ့ကိုဖမ်းထားတာလေ။ငါပွဲကြည့်ချင်လာပြီ။အဲ့မှာဖင်းကကျုံနေ။ဟမ်မင်းတိုက်ခိုက်လို့မရဘူးနော်။အဲ့ဒါကိုမလိုက်နိုင်ရင်မင်းပေါ်တာကိုရှော့လိုက်မှာ။မင်းကအဲ့လိုပေါ့ရတယ်လေ။အဘယ်ကတိုက်ခိုက်ခိုင်းတော့စရိုက်ကြိတ်ပြီးမှချိတ်ခံခဲ့တယ်။အဘဲလေလူသားတွေကသူတို့ပဲကောင်းတယ်လို့ထင်နေတာငါတို့အဲ့ဒါကဂျင်းပဲလို့ပြောစင်တယ်အဲ့မှာပစိမ့်နဲ့ခုတ်လိုက်တာမက်ရှ်ကဘာမှမဖြစ်ပဲနဲ့ပစိမ့်မဲကျိုးတော့လို့လန့်သွားတယ်မက်ရှ်ကမင်းကြည့်ရတာဆရာကြီးစိုက်နေလို့ပြောတော့လက်ဖ်လေပွဲဖြစ်ပြီလို့တွေးနေကမက်ရှ်ကမင်းငါရဲ့ရွှေတင်ငါးပြားကိုလိုချင်တယ်မလားမင်းလည်းနောက်ဆုံးတော့ပောက်ပြီပေါ့ရော့ရှူလိုက်ဆိုပြီးပြစ်လိုက်တယ်ဒါပေမဲ့သူ့စီပဲပြန်ရောက်သွားတယ်ကျိုးတွေပြတ်သွားတော့ဖင်းလည်းလူပြန်ဖြစ်သွားတယ် sorry ပါရွှေပြားကငါစီပဲပြန်လာချင်နေတာအဘဲလေအန်အော်နေကမက်ရှ်ကိုချုပ်လိုက်ရင်းနဲ့ကျုံတော့လူသားအားနဲ့မရဘူးကွာနောက်ဆုံးတော့မင်းကရုပ်တရုပ်ထပ်မပေါ်ပါဘူးကွာကိစ္စမရှိပါဘူးလို့ပြောရင်အတင်းယုံလို့အဘဲရဲ့လက်ပါကျိုးကုံကသူ့ကိုဒူးဆကျွေးလိုက်တယ်မင်းလားဆရာကြီးမာရီယိုနစ်ချင်းကြီးအဘဲလည်းသူ့စပယ်သုံးလိုက်တော့မက်ရှ်လည်းရုပ်တရုပ်ဖြစ်သွားခဲ့တယ်အဘဲလည်းအထင်ကြီးစရာပဲငါ့ကိုဒီလိုစပယ်သုံးရအောင်လုပ်လိုက်လို့ပေါ့ငါမျက်စိထဲမှာမင်းကယုံလေးပဲကစားလို့ကောင်းတဲ့ယုံလေးပေါ့ဒါပေမဲ့ယုံကယုံပဲလေချင်းသေးမှဖြစ်မလာတာမင်းရဲ့ရွှေတင်ငါးပြားကိုငါယူလိုက်တော့မယ်ယူလိုက်တာကခရင်ပတ်မုံဖြစ်နေပြီဘာလားဟာရော့ဖုံရှူလိုက်ငါတိန်ထားတဲ့မုံကဘာလို့ဒီကိုရောက်နေတာလဲ left ကတော့ခရင်ပတ်မုံကိုတောင်တေချာတိန်ထားပါလားလို့တွေးနေခဲ့ကအဘဲလည်းရုပ်တရုပ်ပြောင်းထားတာတောင်ဘလို့လှုပ်လို့ရသွားတာလဲလို့တွေးနေခဲ့တယ်ငါမက်ချစ်ကအုံနောက်ရဲ့အာယုံကျော်စနစ်ကိုပိတ်ထားတာလေလှုပ်ရှားကြောင်းမှမရှိတာမဟုတ်မှလွဲရောကြော်ယုံမကတုံ့ပြန်တာလားကြော်ယုံမတုံ့ပြန်ခြင်းဆိုတာပူတာနဲ့ထိမိရင်အော်တိုပြန်ဆုတ်သွားတာမျိုးပဲဖြစ်တယ်ငါကအပြင်ပဲရုပ်တရုပ်ပြောင်းလိုက်တာအထက်ကလူသားဖြစ်နေတုံးပဲသူမသိစိတ်ကအဲ့မုံလေးအတွက်တုံ့ပြန်လိုက်တာပဲကြည့်ရတာခရင်ပတ်မုံကသူ့အတွက်ရေးကြီးနေတာလားထားပါလေငါကရုပ်တွေစီကနေမက်ချစ်ယူလို့ရတယ်မင်းကို900မဟာစပယ်နဲ့ချင်းမုံပြစ်မယ်မက်ကိုရိုက်တော့ရှောင်လိုက်ကအဘဲလေသူ့ရဲ့အကျန်းဆုံးစပယ်ကိုတုံးလိုက်တယ်သူကဆက်ပြီး100မီတာပတ်လေကိုရုပ်သေးရုပ်ပြောင်းလို့ရတယ်ကွာကျိုးကမင်းနဲ့ထိတာနဲ့ပြီးပြီပဲကျိုးကမမြင်ရဘူးနော်အဲ့ဒါကိုလည်းပြန်တိုက်လို့မရဘူးအဲ့မှာကျိုးနဲ့ရောအယုံနဲ့ပါတိုက်ခိုက်တယ်ဂျုံလေးကငါ့မှာရှိတာအကုန်ထုတ်တိုက်လိုက်ရလို့ခုံယူတယ်အဲ့လိုပြောနေတော့လန့်သွားပြီသူ့ရဲ့အယုတ်ကလစ်နေပြီဖြစ်လို့မယုံနိုင်အောင်ဖြစ်နေတယ်မက်ရှ်လည်းငါတိမပြုတ်ခံရတာလားမင်းဘယ်လိုလုပ်လိုက်တာလဲငါချိုးတွေကိုဖမ်းလိုက်တာလဲဟာမဖြစ်နိုင်တာငါချိုးတွေကမြင်မှမြင်ရတာဘယ်သူမှမတားနိုင်ဘူးလေ left လည်းသူမမြင်တာကိုမယုံနိုင်အောင်ဖြစ်နေကမက်ရှ်ကချိုးသူ့ကိုထိတာနဲ့ဆွဲယူလိုက်လို့မိုက်လိုက်တဲ့အကွက် savage ပဲအဘဲလည်းချိန်လို့ချွေးပါထွက်လာကဘာဖြစ်တာလဲချွေးပါထွက်နေပါလားဂျုံလေးရဲ့ဟာငါကိုဖောက်တယ်ဗောလေမင်းကရှီစရာပဲမက်ရှ်ဘန်ဒက်ရှောင်ရင်းထိုးလိုက်တာတခါတည်းလစ်သွားတယ်မက်ရှ်လည်းလှဲတဲ့ပြတ်သူ့နောက်ကိုသွားပြီးဂျင်းမက်ဂျင်းနဲ့တမော်တီထောင်းကိုကျွေးတယ်အဲလက်ထရီယာစပိုင်မဟဟဲလ်ဖော်
အဘဲလေသူ့အမေရဲ့အကြောင်းကိုပြောပြတယ်။ငါအမေကတော်ဝင်မျိုးနဲ့ဆိုပေမဲ့စိတ်ထားကောင်းပြီးကျင်နာတက်လို့အားလုံးကိုမခွဲခြားပဲဆက်ဆံတယ်။တရက်မှာတော့ငါအမေဓာတ်ထုတ်ခံလိုက်ရတယ်။ထုံးစံအတိုင်းစင်းရဲသားတွေကိုလှူနေတော့လူတယောက်ကအစာကိုလွန့်ပြစ်လိုက်ပြီးငါအမေကခုခံတော့သူမကိုထိုးလိုက်တာပေါ့။ MAB ကပြောသေးတယ်ကံကောင်းလို့ဓာတ်ထုတ်ခံရတာတဲ့။ငါအမေကလူသားတွေကိုအကောင်းပဲမြင်တာလေ။သူမကတော်ဝင်မျိုးရိုးဆိုပေမဲ့တုံးတယ်။အခုငါမေလည်းမရှိတော့ဘူးအဲ့ဒါကြောင့်ငါရဲ့အကြံအတိုင်းအကောင်းဆုံးပါရမီရှင်အဖွဲ့ကိုရှာခဲ့တယ်အဘစ်စ်နဲ့တခြားသူတွေလိုကဘာကြီးကိုမချင်တဲ့ပဲဖြစ်နေတဲ့သူတွေကိုပေါ့မင်းငါစိတ်ကိုမပြောင်းနိုင်ပါဘူးကွာအဓိကအဆောက်ယူတွေကအောက်ခြေကကောင်နေပဲအဲ့ဒါကြောင့်အဲ့ကောင်တွေကိုရှင်းတင်တာပေါ့အဲ့ဒါကပြဿနာပဲနော်ဒါနဲ့လီမွန်ကဘယ်မှာလဲမင်းရှုံးထားတာနော်အေးငါရှုံးသွားလို့ရုပ်သေးရုပ်ပြောင်းထားတဲ့သူတွေကိုပြန်လို့ပေးလိုက်တော့မယ်ကျေးဇူးပါဒါတွေကိုမင်းမေအတွက်လုပ်တာလားငါအထင်မင်းကမကောင်းတဲ့လူမဟုတ်ဘူးနော်ငါအဲ့ဒါကိုတော့ယုံကြည်တယ်အဘဲလေလီမွန်ကိုလွတ်ပေးလိုက်ကမက်ကဖမ်းလိုက်တယ်ဖင်သတိပြန်ရလာကမက်ရှ်လီမွန်တော်သေးတယ်မင်းတို့ဘာမှမဖြစ်ကြလို့ငါကိုစိတ်ပူအောင်လုပ်မိလို့တောင်းပန်ပါတယ်ငါရမ်းဝမ်းသာတယ်နော်သူတို့သုံးယောက်လည်းပွဲခန့်နေကြကအဘဲလေအမေသူတို့ကစောက်ယူတွေမလားလို့မေးလိုက်တယ်တယောက်တည်းမျိုးနဲ့ရှက်ပွဲခန့်ကြတယ်ကိုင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 ်ဟီရိုဟီရိုဟိုးယေလီမွန်လည်းသူ့ကိုကယ်တင်ပေးခဲ့လို့ကျေးဇူးထပ်တင်တယ်အင်းငါဝမ်းသာတယ်ဟာမသာငါလည်းစူးစမ်းခဲ့တယ်လေဒေါ်လဲလာရင်ပွဲထက်ခန့်တော့အဘဲလေတကယ်ကောင်နေပဲလို့ပြောနေခဲ့ကဖင်းလဲလန့်စ်ကဘယ်မှာလဲလို့မေးတော့မှတတိထားမိသွားတယ်တဖက်မှာတော့လန့်စ်ကိုရေမ်စ်ကရက်လိုက်စမ်းမင်းဒီကြောင်ကမဟုတ်ဘူးသူစပဲကိုကာလိုက်တော့အကောင်နဲ့အစွမ်းကအပြည့်ပဲလို့ပြောတော့မင်းဘာရှာနေတာလဲစောင်ယူမလုံးနဲ့တော့ငါသိတယ်ပုံစံပြောင်းလိုက်ကမင်းအယူလုံးခံလိုက်ရတာပဲငါခွန်းလာကကြောင်သားမျက်နှာလှုပ်ထားတော့လေဒက်မတ်ချစ်အဖွဲ့စီ innocent zero ပဲချီစာကျွက်ကကြောင်မှာဘာလုပ်နေတာလဲလီလာတွေပြောရင်လုံးမှာနော်အရေးကြီးကရှာနေတာအဲ့ဒါကကြောင်ထဲမှာရှိလို့ထူးဆန်းလိုက်တာငါတို့ကအဘဲကိုရှာခိုင်းထားတာအဲ့ကောင်ကမလုံနိုင်လို့စောက်သုံးမချလိုက်တာရေမ်စ်လည်းအဲ့ဒါကအဖြေမှမဟုတ်တာလို့ပြန်ပြောတော့မင်းကိုဘာလို့ပြောရမှာလဲငါတကယ်ချင်းမှမဟုတ်တာမဖြစ်ဘူးမဖြစ်ဘူးငါဒါဒီကိုလုံနေဖို့အချိန်မရှိဘူးအဘဲကိုတော့တတ်ရအောင်မယ် sorry နော်မင်းနဲ့ပြောစရာမရှိတော့ဘူးရေမ်စ်ကိုတားလိုက်ကငါမင်းနဲ့ချပေးမယ်ငါကလူသားစားဝင်ဆက်လူသားသမားဂျွန်ဖာရီပဲရေမ်စ်လည်းအဲ့ကောင်ဆွမ်းက Divine Missionary အဆင့်ပဲဟိုကောင်တွေကသူ့ကိုနိုင်ဖို့မလွယ်ဘူးလို့တွေးနေခဲ့တယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်